ဆက်လီသုဒ္ဓတမဝေတရားတော်လည်းကြောင့်ဖြစ်ကုသလကုသလပတိသံဃာငါကထာ686သက္ကဝါဒီအကုသိုလ်အကြောင်းရင်းမူလာတိကုသိုလ်အကြောင်းရင်းမူလာနေဆက်စားပါတယ်လို့သက္ကဝါဒီဩဆက်စားပါဤသက္ကဝါဒီအကုသိုလ်ဤဖြစ်ပေါ်ခြင်းကအခြင်းစင်ခြင်းမူသည်တောင့်တမှုသည်ရှိသို့ခြင်းခြင်းမူတောင့်တမှုသည်ကုသိုလ်ဤဖြစ်ပေါ်ခြင်းကလည်းဖြစ်ပါတယ်လို့သက္ကဝါဒီဤတို့ကမဆိုတဲ့မှာသက္ကဝါဒီအကုသိုလ်အကြောင်းရင်းမူလာသည်ကုသိုလ်အကြောင်းရင်းမူလာနှင့်ဆက်သက်သည်ဖြစ်၏အကုသိုလ်ဤဖြစ်ပေါ်ခြင်းကအခြင်းစင်ခြင်းမူတောင့်တမှုသည်ရှိ၏သို့ခြင်းခြင်းမူသို့တောင့်တမှုသည်ပင်ကုသိုလ်ဤဖြစ်ပေါ်ခြင်းကလည်းဖြစ်၏ဟု၍မဆိုတဲ့ပါတယ်လို့သက္ကဝါဒီဩဟုတ်ပါ၏သက္ကဝါဒီကုသိုလ်သည်မစင်ခြင်းသူအဖြစ်ပါတယ်လို့မတောင့်တသူအဖြစ်ပါတယ်လို့သက္ကဝါဒီဤတို့ကမဆိုတဲ့မှာသက္ကဝါဒီကုသိုလ်သည်စင်ခြင်းသူအဖြစ်ဒီမဟုတ်ပါလို့တောင့်တသူအဖြစ်ဒီမဟုတ်ပါလို့သက္ကဝါဒီဩဟုတ်ပါ၏သက္ကဝါဒီအရှင်သက္ကဝါဒီကုသိုလ်သည်စင်ခြင်းသူအဖြစ်ကြပါမူတောင့်တသူအဖြစ်ကြပါမူအကုသိုလ်အကြောင်းရင်းမူလာသည်ကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်၏ဟူ၍မဆိုရင်689သက္ကဝါဒီအကုသိုလ်အကြောင်းရင်းမူလာသည်ကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်ပါသလောသက္ကဝါဒီဩဆက်စပ်ပါ၏သက္ကဝါဒီအကုသိုလ်အကြောင်းရင်းမူလာသည်မသိမသိနှလုံးသွင်းသူအဖြစ်ပါသလောသက္ကဝါဒီဩဖြစ်ပါ၏သက္ကဝါဒီကုသိုလ်ဒီမသိမသိနှလုံးသွင်းသူအဖြစ်ပါသလောသက္ကဝါဒီဤတို့ကမဆိုတဲ့မှာသက္ကဝါဒီကုသိုလ်ဒီတင်းတင်းလျောက်ပါစွာနှလုံးသွင်းသူအဖြစ်ဒီမဟုတ်ပါလောပရဝါဒီဩဟုတ်ပါ၏သက္ကဝါဒီအရှင်ပရဝါဒီကုသိုလ်ဒီတင်းတင်းလျောက်ပါစွာနှလုံးသွင်းသူအဖြစ်ကြပါမူအကုသိုလ်အကြောင်းရင်းမူလာဒီကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်၏ဟု၍မဆိုတဲ့သက္ကဝါဒီအကုသိုလ်အကြောင်းရင်းမူလာဒီကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်ပါသလောပရဝါဒီဩဆက်စပ်ပါ၏သက္ကဝါဒီကာမဒိညာယချမဲ့၌နိဂမဒိညာတိဖြစ်ပါတယ်လို့ဗျာပါဒဒိညာဤအချမဲ့၌အဗျာပါဒဒိညာတိဖြစ်ပါတယ်လို့ဝိဟိန္ဒဒိညာဤအချမဲ့၌အဝိဟိန္ဒဒိညာတိဖြစ်ပါတယ်လို့ဗျာပါဒဤအချမဲ့၌မေတ္တာတိဖြစ်ပါတယ်လို့ဝိဟိန္ဒဤအချမဲ့၌ကရုဏာတိဖြစ်ပါတယ်လို့အရတိအချမဲ့၌မုဒိတာတိဖြစ်ပါတယ်လို့ပတိသာယကြမဲ့ဥပိ္ပာတိဖြစ်ပါတယ်လို့ပရဝါဒီဤတို့ကမဆိုတဲ့မှာ688သက္ကဝါဒီကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်ပါတယ်လို့ပရဝါဒီဩဆက်စပ်ပါ၏သက္ကဝါဒီကုသိုလ်ဤဖြစ်တော်ခြင်းကအခြင်းစင်ခြင်းမူတောင့်တမှုသည်ရှိသို့စင်ခြင်းမူတောင့်တမှုသည်ပင်အကုသိုလ်ဤဖြစ်တော်ခြင်းကလည်းဖြစ်ပါတယ်လို့ပရဝါဒီဤတို့ကမဆိုတဲ့မှာသက္ကဝါဒီကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်သည်ဖြစ်ပါလေ၏ကုသိုလ်ဖြစ်တော်ခြင်းကအခြင်းစင်ခြင်းမူတောင့်တမှုသည်ရှိ၏သို့စင်ခြင်းမူတောင့်တမှုသည်ပင်အကုသိုလ်ဖြစ်တော်ခြင်းကလည်းရှိဟု၍မဆိုတဲ့ပါတယ်လို့ပရဝါဒီဩမဆိုတဲ့မှာသက္ကဝါဒီအကုသိုလ်ဒီမစင်ခြင်းသူအဖြစ်ပါတယ်လို့မတောင့်တသူအဖြစ်ပါတယ်လို့မရဝါဒီဤတို့ကမဆိုတဲ့မှာသက္ကဝါဒီအကုသိုလ်ဒီစင်ခြင်းသူအဖြစ်ဒီမဟုတ်ပါလို့သူတောင့်သူအဖြစ်ဒီမဟုတ်ပါလို့သက္ကဝါဒီဩဟုတ်ပါ၏သက္ကဝါဒီအရှင်ဘရဝါဒီအကုသိုလ်ဒီစင်ခြင်းသူအဖြစ်ကြမူတောင့်တသူအဖြစ်ကြမူကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနေသက်သာဤဟူ၍မဆိုတဲ့689သက္ကဝါဒီကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနှင့်ဆက်ဆက်ပါသလောသက္ကဝါဒီဩဆက်ဆက်ပါ၏သက္ကဝါဒီကုသိုလ်ဒီအသည့်အသည့်နှလုံးသွင်းသူအားဖြစ်ပါသလောသက္ကဝါဒီဩဖြစ်ပါ၏သက္ကဝါဒီအကုသိုလ်ဒီအသည့်အသည့်နှလုံးသွင်းသူအားဖြစ်ပါသလောသက္ကဝါဒီဤတို့ကမဆိုတဲ့ပါသက္ကဝါဒီအကုသိုလ်ဒီမတင်မတင်နှလုံးသွင်းသူအားဖြစ်ဒီမဟုတ်ပါလောသက္ကဝါဒီဩဟုတ်ပါ၏သက္ကဝါဒီအရှင်ဘရဝါဒီအကုသိုလ်ဒီမတင်မတင်နှလုံးသွင်းသူအားဖြစ်ခဲ့မူကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်၏ဟု၍မဆိုတဲ့သက္ကဝါဒီကုသိုလ်အကြောင်းရင်းမူလာသည်အကုသိုလ်အကြောင်းရင်းမူလာနှင့်ဆက်စပ်ပါသလောပရဝါဒီဩဆက်စပ်ပါ၏သက္ကဝါဒီ
Nejama Dinyadi, Nejama Dinyadi, Ajaminai, Kama Dinyadi, Zibadalo, Abjabada Dinyadi, Ajaminai, Jabada Dinyadi, Zibadalo, Awi, Hinda Dinyadi, Ajaminai, Hinda Dinyadi, Zibadalo, Midai, Ajaminai, Jabada Dinyadi, Karunai, Ajaminai, Hinda Dinyadi, Budi daya jamena ara didi zibadalo. Ube daya jamena badiga di zibadalo. Bada wadi idoga mezu dimba. Sawya kuze. Bada wadi. Agu duwe jamye muladi. Kuduwe jamye mulane. Sesa di siye. Kuduwe jamye muladi. Agu duwe jamye mulane. Sesa I huwe mezu dimba dalo. Naga wadi. Oh mezu dimba. Bada wadi. Ajiye ya wudu naibin. Tani de yi, toya wudu naibin, tani de jingin di siye, aji aya wudu naibin, tani de jingin yi, toya wudu naibin, tani de di mhubalo, daga wadi, oh hubayi, bada wadi, ajin daga wadi, ajin ya wudu naibin, tani de yi, toya wudu naibin, tani de jingin di siye, aji aya wudu naibin, tani de jingin yi, toya wudu naibin, tani de di, Kudala Kudala Badi Mandahana Gatabi